ကျွန်တော်ကခုအေကီနဲ့တော့ပါအေကီကိုမှကျွန်တော်ជីပိုးစေရှင်ကျွန်တော်ကပိုးနှစ်ပါးအထားရပြသူပါတဲ့ကီရဲ့ជីရဲ့အီမိုင်နာရဲ့စီရဲ့အာလေပါလေအနယ်လေးချိန်ပြလိုက်ရအောင်ပေါ့โอเคအာကျွန်တော်တို့စသတီချင်းမှာကျွန်တော်တို့လက်ခတ်အမြန်မသွားဘဲနဲ့ကျွန်တော်အနေလေးရင်တီးကြည့်မယ်နောက်ကလည်းလိုက်ပြီးတော့တီးလို့ရမယ်ပုံစံမျိုးလေးပေါ့ကျွန်တော်လည်းတိုက်ဆိုပေးမယ်နေတော့ ကျွန်တော်ကဒီသချင်းလေးကိုဒီကော်လေးချက်ရှယ်လုပ်ပေးဖို့ကျွန်တော်ဒီနေ့မှအစားဆုံးပြန်ပြီးတော့ကြံထားတာပါအမိုင်းလေးပါတာရှိရင်လည်းကျွန်တော်ရဲ့ကိုမပေါင်ပါတစ်ချက်လေးဝေဖန်ပေးပါဦးထောက်ပြပေးပါဦးရအဲဒါစတင်နေတဲ့ညီကိုရင်းရှိရင်လည်းတစ်ချက်ကျွန်တော်ဒီဗီဒီယိုလေးကိုတစ်ချက်ရှယ်လုပ်ပေးပါလို့ပြောချင်ပါတယ်ဗျအားလုံးပဲနောက်နေ့မှပြန်တွေ့ပါမယ်အားလုံးတက်တာပါ